မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်မျက်စိနှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်တက်ရှင်တော်မူသောဖျားသခင်ရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါれဒီကနေ့မှာတဖန်ပြန်လဲပြီးဖျားသခင်နှုတ်ကပတ်တော်ကိုသူတို့ကဆင်ញင်အောင်မေ့နိုင်ဖွင့်ရန်အတွက်ယုံကြည်သူအယောက်တိုင်းကိုသခင်ရှုရဲ့နာမအဖြစ်ဖိတ်ခေါ်လိုပါれကိုရိန္သုဩဝါဒစာဒုတိယစာဆောင်အခန်းကြီး9အပိုင်းငယ်10လူမီဒီကခရစ်တော်၌ရှိလျင်အသစ်ပြုပြင်သောသူတော်ဖြစ်၏ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြပြီထိုတို့ဖြစ်သောဖျားသခင်တကူတော်အဖြစ်ဖြစ်ကြ၏လောကမှာရှိနေတဲ့လူသားအယောက်တိုင်းကိုတမန်ကျမ်းစာကဘယ်လိုခေါ်ထွင်ခဲ့တယ်လဲလို့ကျွန်တော်ကြည့်တဲ့အခါမှာလူဟောင်းလို့ခေါ်ထွင်ခဲ့တာကျွန်တော်တွေ့ရပါတယ်ဆိုတော့လူဟောင်းဆိုတာကဘယ်သူကိုပြောနေတယ်လဲလို့ကျွန်တော်ကြည့်တဲ့အခါမှာစာတမန်နဲ့ရဲ့လက်ထဲမှာရှိနေတဲ့သူတွေဖြစ်ပါတယ်လောကီသားလို့ခေါ်ပြီးတော့မှလောကဇယိုက်ထဲမှာပဲအသက်ရှင်နေတယ်သူတို့ရဲ့လမ်းဆုံးဟာပျက်စီးခြင်းအပယ်ငရဲဖြစ်တယ်အဲ့ဒီသူတွေအားလုံးကိုလူဟောင်းလို့ခေါ်ပါတယ်ဒါကြောင့်အဲ့ဒီလူဟောင်းဟာခရစ်တော်၌မရှိလာဘူးဆိုရင်တော့လူတစ်တရဝတစ်ဘယ်တော့မှဖြစ်လာနိုင်မှာမဟုတ်ပါဘူး။ဒါကြောင့်ယောမဩဝါဒစာခန်းကြီး6အပိုင်းငယ်6ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာထိုမှတပါငါတို့ဤလူဟောင်းသည်ထိုသခင်နှင့်အတူလက်ဝါးကတ်တိုင်မှာအသေးသက်ချင်းကိုခံပြီးဟုငါတို့သိကြ၏။အကြောင်းမူကားငါတို့သည်နောက်မှအပြစ်တရား၏အစေကိုမခံစေခြင်းကအပြစ်တရား၏ကိုဖျက်ဆီးမိအကြောင်းသည်ဆိုတော့အာဒံကနေဆင်းသက်လာတဲ့လောကလူဟောင်းတွေအားလုံးကိုယေရှုခရစ်တော်ဘုရားကလက်ဝါးကတ်တိုင်ပေါ်မှာအသေးခံတဲ့အချိန်လူဟောင်းရှိသည်များကိုခရစ်တော်၌မြုပ်နှံလိုက်ပြီးခရစ်တော်နဲ့တူလက်ဝါးကတ်တိုင်မှာအသေးခံစေခဲ့ပြီးဆိုတာကိုဒီနှုတ်ကပတ်တော်အဖြစ်ဖော်ပြထားပါတယ်။ဒါကြောင့်ကျွန်တော်အယောက်တိုင်းဟာခရစ်တော်၌တကယ်ပဲရှိမယ်ဆိုရင်တော့လူဟောင်းအတ္တဓာတ်ထဲမှာကျွန်တော်မရှိတော့ဘူး။လူသစ်တရားသစ်အတ္တဓာတ်ထဲမှာရောက်ရှိလာမှာဖြစ်ကြောင်းကိုယနေ့ဒီနှုတ်ကပတ်တော်ကဖော်ပြထားတာကျွန်တော်တွေ့ရပါတယ်။သခင်ရှုခတော်ဘုရားလောကမှာတက်ရှိထင်ရှားနေတဲ့အချိန်ကာလမှာယေရှုခတော်ဘုရားဒိရစာရီလဲ့လဲခဲ့ပါတယ်။ရှင်မာကုခရစ်ဝင်ခန်းကြီး9အပိုင်းငယ်1ကနေပြီးတော့မှအပိုင်းငယ်10ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာတော့သခင်ရှုခတော်ဘုရားဒီဂါဒရပြည်ကိုရောက်သွားပါတယ်။အဲ့ဒီမှာရောက်ရှိသွားတဲ့အခါမှာတော့ညညူတော်နဲ့ဆွဲတဲ့လူတစ်ယောက်ဟာသင်္ချိုင်းတစပြင်ကနေထွက်လာပြီးတော့မှကိုတော့ကိုခီးဥကြိုပြူတာကျွန်တော်တွေ့ခဲ့ရပါတယ်။ဆိုတော့အဲ့ဒီယေရှုခရစ်တော်ဘုရားကိုလာပြီးတော့မှခီးဥကြိုပြုတဲ့နတ်ဆိုးဆွဲတဲ့လူရဲ့အတ္တတော်ကိုကြည့်မယ်ဆိုရင်တော့သူဟာဘယ်နေရာမှာနေပါသလဲတဲ့။တင်ញိုင်ကုန်းမှာနေတာကိုကျွန်တော်တွေ့ရပါတယ်။သူရဲ့စိတ်တော်ဟာအလွန်တရာမှပဲရိုင်းဆိုင်နေ။အပြောဆိုတွေကိုကြည့်လိုက်တဲ့အခါမှာအော်ဟင်းငေါငေါနေတာကိုကျွန်တော်တွေ့ရတယ်။အဝတ်စားတွေကိုကျွန်တော်ကြည့်လိုက်တဲ့အခါမှာလည်းအဝတ်တွေကလည်းမဟုတ်ဘူးဆိုတာကိုလည်းကျွန်တော်တွေ့ရပါတယ်။သူရဲ့အပြုတ်မှုတွေကိုကြည့်လိုက်တဲ့အခါမှာတော့ကြောက်စောင်းတဲ့ကိုယ်ကိုရှာစေဖို့ရန်အတွက်သူဒီလှုပ်ဆောင်နေတာကိုကျွန်တော်တွေ့ရပါတယ်။တနည်းအားဖြင့်နှဆူဆွဲထားတဲ့လူတယောက်ရဲ့အသက်တာဟာလူရှင်နဲ့အတူမနေနိုင်ဘူးလူသေးတွေရှိနေတဲ့တင်ကြိုင်ကုန်းမှာပဲသူကပျော်နေတာကိုကျွန်တော်တွေ့ရပါတယ်ကြံတန်းသောသဘောခက်ထန်သောသဘောဆဲရည်တိုင်းထွားသောသဘောအဆက်ကင်းမဲ့နေတဲ့အသက်တာလောကညှိညူးခြင်းတွေနဲ့ပဲကိုဖျက်ဆီးနေတဲ့အသက်တာမျိုးဖြစ်တယ်ဆိုတာကိုကျွန်တော်တွေ့မြင်ရပါတယ်ဒါပေမဲ့သခင်ရှုခတော်ဘုရားကသူ့ရဲ့အသက်တာထဲမှာရှိနေတဲ့နှဆူကိုနှင်ထုတ်လိုက်တဲ့နောက်ပိုင်းမှာတော့သူဟာခရစ်တော်နဲ့အတူရှိလာပါပြီ။ဒီချိန်မှာတော့ဒီနတ်ဆူဆွဲတဲ့လူရဲ့အတ္တာဘယ်နေရာမှာနေရှင်တယ်။ကိုတော်နဲ့အတူနေရပါမိကြောင်းတောင်းပန်တယ်။သူ့ရဲ့တည်နေရာဟာနတ်ဆူ၌မဟုတ်တော့ပါဘူး။ခရစ်တော်၌ရှိတယ်ဆိုတာကိုကျွန်တော်တို့တွေ့မြင်ရပါတယ်။သူ့ရဲ့စိတ်တော်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာယဉ်ကျေးလာတယ်။အပြောဆိုလူကိုကြည့်လိုက်တဲ့အခါမှာလည်းတောင်းပန်တဲ့စကားတွေပြောတတ်လာတယ်။ဖခင်ရဲ့ကောင်းမြတ်ချောင်းကြောင်းကိုလည်းပြန်လဲပြီးတော့မှဝေငှတက်တည်ခံလာတာကိုလည်းကျွန်တော်တွေ့မြင်ရပါတယ်။သူများကမကတိပဲနဲ့အဝတ်စားတွေကိုဝတ်လာတဲ့အိဗယ်ကတော့သူ့ရဲ့တတားထဲမှာအဆက်တရားလေးတွေလည်းရှိလာပြီဆိုတာကိုလည်းကျွန်တော်တွေ့မြင်ရပါတယ်။ဒါကြောင့်ဖယားသခင်နဲ့တွေ့ခဲ့သောသူနဲ့မတွေ့ခင်အချိန်ကာလမှာသူ့ရဲ့ဘဝတတားကအလွန်တရားမှပဲနော်ချားနာတယ်ဆိုတာကိုလည်းကျွန်တော်တွေ့မြင်ရပါတယ်။သူများကမကတိပဲနဲ့ရှင်လုကာခရစ်ဝင်အခန်းကြီး19ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဇကဲဆိုတဲ့လူတစ်ယောက်ဟာလောကလူသားတွေနဲ့ကင်းကွာနေသလိုပဲဖယားသခင်နဲ့လည်းကင်းကွာခဲ့တာကျွန်တော်တွေ့ရပါတယ်။ဒါပေမဲ့အဲ့ဒီဇကဲဟာယေရှုနဲ့တွေ့မြင်သွားပြီးတဲ့နောက်ပိုင်းမှာသူ့ရဲ့ဘဝတတသည်လည်းလုံးဝပြောင်းလဲသွားတာကိုကျွန်တော်တွေ့ရပါတယ်။ယခင်တုန်းကတော့သူ့ရဲ့အတ္တကရတ်တော့တော်သူအနေနဲ့ပဲသူဟာရှင်သန်ခဲ့ပါတယ်။ဒါပေမဲ့ခရစ်တော်နဲ့တွေ့မြင်ပြီးတဲ့နောက်ပိုင်းမှာတော့ပေးကမ်းတော်သူဖြစ်လာတာကိုလည်းကျွန်တော်တွေ့မြင်ရပါတယ်။ဒါကြောင့်သူ့ရဲ့တတထဲမှာမတရားဖြစ်ယူထားတဲ့အရာရှိတယ်ဆိုရင်တော့လေးစားပြန်ရော်မယ်။ပ
ပြီးရင်တော့သူ့ရဲ့ပစ္စည်းဥစ္စာတဝက်ကိုခွဲဝေပြီးတော့မှစင်ရဲသားတွေကိုလူဒန်းမယ်ဆိုတာကိုလည်းသူပြောလာတာကျွန်တော်တွေ့မြင်ရပါတယ်ဆိုတော့ဇက်ကဲရဲ့အတ္တကိုကျွန်တော်ကြည့်လိုက်တဲ့အခါမှာခရစ်တော်နဲ့တွေ့သွားပြီးတဲ့အခါမှာခရစ်တော်၌ရှိလာတဲ့အခါမှာသူ့ရဲ့ဘဝတတာတိုင်းမှာဟောင်းသောအတ္တတွေအားလုံးကွယ်ပျောက်သွားပြီးခတ်သိမ်းသောအရာတို့သည်အသစ်ဖြစ်လာပြီးဆိုတာကိုကျွန်တော်တွေ့မြင်ရပါတယ်ဒါကြောင့်ချစ်တော်ညီကမောင်တို့မှအများရဲ့အတ္တတိုင်းမှာလည်းမိမိဟာလူဟောင်းဘဝတတတိုင်းမှာပဲရှိနေသလားဒါမှမဟုတ်ရင်ခရစ်တော်ပြားကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတဲ့ဘဝတတတိုင်းမှာလူတစ်ဆိုတဲ့တရားဘဝတစ်နဲ့စတင်နေပြီလားဆိုတာကိုမိမိရဲ့တတတိုင်းမှာပြန်လဲပြီးမှစဉ်းစားဆင်ခြင်နိုင်ဖို့ရန်အတွက်မေတ္တာအဖြစ်လို့ဆိုလိုက်ရပါတယ်အရောက်တိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေဤခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်ဆောင်မြော်၍ဝိညာဉ်ခွန်အာယူပါယံမေတ္တာဖြင့်လို့ဆိုအပ်ပါသည်